အားလုံးပဲမင်္ဂလာပါ VMware Player နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Windows OS ပေါ်မှာပေါ့ကျွန်တော်တို့ installation လုပ်တဲ့ဘက်ကိုကျွန်တော်ပြပြမှာဖြစ်ပါတယ်အဲ့တော့ဒီ VMware ကဘာလဲဆိုတော့ VMware ဆိုတာကတော့ကျွန်တော် virtual machine တကူပေါ့ဒီ virtual machine ပေါ်မှာကျွန်တော်တို့ Windows OS တွေ Linux တို့ Mac တို့အခြားပေါ့ OS တွေကိုကျွန်တော်တို့တင်ပြီးတော့အသုံးပြုလို့ရတယ်အဲဒါတွေမကောက်ပါဘူးကျွန်တော် software အချို့ကိုလည်းကျွန်တော်တို့တင်ပြီးသုံးလို့ရတယ်အဲ့တော့ဒီ virtual machine ကိုဘယ်လိုမျိုးတွေအသုံးလဲဆိုတော့ကျွန်တော်တို့နေပညာလေးရလိုက်စားတဲ့သူတွေပြီးတော့ကျွန်တော်တို့နေပညာနဲ့အလုပ်လုပ်ကိုင်နေတဲ့သူတွေပေါ့အဲ့ဒါကိုကျွန်တော်တို့ emulator အဖြစ်နဲ့ကျွန်တော်တို့အသုံးပြုလို့ရပါတယ်ခင်ကျွန်တော်တို့ဒီ software လေးကိုဒီ software လေးကိုဘယ်လို run လဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်အဲဆိုရင်ဒီ VMware Workstation 4ဆိုပြီးတော့ဒီဟာလေးကိုကျွန်တော်တို့ driver click လေးခေါ်ပြီနော်အဲ့ဆိုရင်ကျွန်တော် next license agreement ယူမယ်ဆိုရင်ဒီဟာကိုကျွန်တော်တို့ match လေးချက်ပေးပါနော်ဒီနေရာလေးကိုပြီး next ပြီး next ပြီးကျွန်တော်တို့ desktop ပေါ်မှာကျွန်တော်တို့ icon ထားမလားမထားဘူးလားဆိုတာကိုကျွန်တော်တို့ထားခြင်းနေဆိုရင်တော့ကျွန်တော်တို့ mention မဖြုတ်ရပါတော့အထောင်းဆိုရင်တော့ကျွန်တော်တို့ဖြုတ်လိုက်ပါနော်အဲ့တော့ကျွန်တော်တို့က next နဲ့ပဲဆက်ပါမယ်ပြီးကျွန်တော်တို့ install ဒါဆိုရင်ကျွန်တော် desktop ပေါ်ကို icon ပါပြီနော်ဒါဆိုရင်ကျွန်တော်တို့ finish ပို့ချင်နေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ software မှာကျွန်တော် license key ထည့်မယ်ပေါ့ကျွန်တော် key ရဒီမှာကျွန်တော်တို့ဒီတစုံစုံမှာ22အလုံးပေါင်း25လုံးရှိပေါ့တစုံစုံမှာ5လုံးရှိတော့ကျွန်တော်တို့ license ကိုထည့်မယ်ဒါဆိုရင်ဘယ်ထဲမှာလဲဆိုတော့ app ထည့်မှာနော်အဲ့ဒီမှာမှာလာအေးလိုင်စင်ကြီးအဲ့ဆိုကျွန်တော်ဒီညာလေးကို copy ပြီးပေးရပြီး paste လေးချတယ် okay ဒါဆိုရင်မရဘူးလို့ပြောရနော်အဲ့ဆိုရင်ကျွန်တော်နောက် code ကိုထည့်တယ်ဒါပြန်ရပါတယ်အဲ့ဆိုရင်ကျွန်တော်ထပ်ဆက်လိုက်ဒါမှမလို့တော့ဒါဆိုရင်ဒီဟောဒီကျွန်တော်တို့ activation successful ဖြစ်သွားတာပေါ့နော်ကုတ်ကကျွန်တော်တို့ထည့်ပြီးပါရေးဆိုတဲ့အတွက်ကျွန်တော် full version အနေဖြင့်သုံးလို့ရတယ်ပေါ့နော်နောက်မှလည်းကျွန်တော်ဒီ virtual machine နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေကိုဆက်လက်ပြီးတော့ပြပြလို့ဖြစ်ပါတယ်စောင့်မြင်လိုက်ပါအောင်နော်